တနင်္လာနေ့ကရှင်ပြန်ကစားခဲ့တဲ့မြန်မာနေရှင်နယ်လေးပွဲစဉ်18ရက်ပွဲစဉ်တစ်ပွဲအဖြစ်ရှမ်းယူနိုက်တက်အတင်းဟာဒဂုံစတာအတင်းနဲ့ရှင်ပြန်ကစားခဲ့ပါတယ်အဆိုပါပွဲစဉ်ဟာပြိုင်ဆိုင်မှုပြင်းထန်ခဲ့ပြီးအတော်လေးကြမ်းတဲ့ပွဲစဉ်တစ်ပွဲဖြစ်ခဲ့ပါတယ်ပွဲကစားချိန်6မိနစ်မှာဘယ်လိုရဲ့အပိုင်ကန့်ချက်ကိုဂိုရမဇင်းညင်ညီအောင်ကကွယ်နိုင်ခဲ့ပါတယ်အဆိုပါပွဲစဉ်မှာဒဂုံစတာအတင်းကဝီလင်းအောင်နဲ့ဆော်လမန်တို့ရဲ့ကစားပွန်ဟာအတော်လေးကြမ်းနေခဲ့ပါလေ ပွဲကစားချိန်18မိနစ်မှာတစ်ဖက်ကစားသမားကိုကြမ်းတမ်းစွာကစားခဲ့တဲ့ကြောင့်ဝီလင်းအောင်အဝါကပြသတိပေးခံလိုက်ရပါတယ်ပွဲကစားချိန်24မိနစ်မှာအောင်ကျော်သူနဲ့ဆော်လမန်တို့ဘောလုံးရှင်လူရမှာအချင်းများမှုဖြစ်ခဲ့ပါသေးတယ်ပွဲကစားချိန်28မိနစ်မှာရှမ်းယူနိုက်တက်တင်နောက်ခံလူရဲ့အမားကနေမင်းမြတ်ဆူရဲ့ကန့်ချက်ဂိုးပေါင်းနဲ့အနေငယ်လွဲသွားခဲ့ပါတယ်ပွဲကစားချိန်39မိနစ်မှာပြည်တံဘောကိုဝင်လင်းအောင်ကတိုက်ရိုက်ကန့်သွင်းပြီးဒဂုံစတာတင်ဦးဆောင်ကိုစတင်ရရှိခဲ့ပါတယ်ရှမ်းယူနိုက်တက်အတင်းဟာခြေပတ်ကိုပြန်လည်ရရှိရန်ကြိုးစားလာခဲ့သလိုနှစ်ဖက်အတင်းကစားပွန်ဟာလည်းကျန်းလာခဲ့ပါတယ်ပွဲကစားချိန်68မိနစ်မှာလင်းထက်ဆိုကရှမ်းယူနိုက်တက်တင်အတွက်ချေပါဂူရဂူပြန်လည်တွင်ယူခဲ့ပါတယ်ပွဲကစားချိန်63မိနစ်မှာရေမင်းသူရဲ့ကစားဟန်လည်းအတော်လေးဆူဝါးနေခဲ့ပါတယ်ပွဲကစားချိန်64မိနစ်မှာဆော်လမန်အဝါကပ်ပြသတိပေးခံလိုက်ရပါတယ်အဲနောက်ရှမ်းယူနိုက်တက်တင်ဦးဆောင်ကိုပြန်လည်ရရှိခဲ့ပါတယ်ပွဲကစားချိန် 92 မိနစ်မှာရှမ်းယူနိုက်တက်အတင်းတတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်နောက်ချင်းချင်းပေါ်မှာဘောလုံးရှင်လူဖို့ကြိုးစားရင်းလူစားဝင်ကစားသမားညီညီအောင်နဲ့မက်ဆာကီတို့ထိခိုက်မိခဲ့ပါတယ်ရုတ်တရက်နေပြက်ကွက်အရညီညီအောင်ဟာဘောလုံးရယူလို့ချင်းထက်ဘောလုံးလမ်းကြောင်းနေမတက်ဆိုင်တဲ့နေရာတစ်ခုကိုဥတီသွားခဲ့တာပဲဖြစ်ပါတယ်အဆူပါတန်ရာကြောင့်မက်ဆာကီဟာမျက်လုံးတန်ရာအပြင်းထန်ရရှိခဲ့ပြီးစိုးရင်ရတဲ့အခြေအနေမှာရှိနေခဲ့ပါတယ်
为比马罗先用来的听哈的公司打定过东过的股票啊那也是开发的。啊说吧不会比马你你昂个没啥给过变来当班开张来抵押吧的。继续阿比的对阿龙哥接住电话了。